ဒီနိုင်ငံတစ်ခုမှာဆိုလို့ရှိရင်ကျွန်တော်ဥပဒေပြဋ္ဌာန်းတဲ့နေရာကအရေးကြီးဆုံးဖြစ်ပါတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်ပြည်ထောင်စုလွှတ်တော်ပေါ့နော်အရေးကြီးဆုံးဖြစ်တယ်။ဘာလို့လဲဆိုတော့ဒီဥပဒေတွေနဲ့အညီပဲကျွန်တော်တို့ဒီနိုင်ငံကိုတည်ဆောက်ရတာဖြစ်ပါတယ်။ဒါကြောင့်မို့အဲ့ဒီဥပဒေတွေကိုကျွန်တော်ရဖို့အတွက်ဆိုလို့ရှိရင်ကျွန်တော်အဓိကချက်ကတော့ Constitution လို့ခေါ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေက implement မှာအရေးကြီးပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေကိုဘယ်သူမှကြောက်လို့မရဘူး။ဖွဲ့စည်းပုံအခြေခံဥပဒေထဲမှာရှိထားတဲ့ကျွန်တော်ပြဋ္ဌာန်းချက်တွေအတိုင်းပဲကျွန်တော်အခြားဥပဒေတွေကလိုက်ပြီးတော့အကောင့်ထဲပေါ်ပြီးဆောင်ရွက်ပေးရတာဖြစ်ပါတယ်။အဲ့တော့ဒီဖွဲ့စည်းပုံအခြေခံဥပဒေကိုတွားတဲ့အခါမှာကျွန်တော်တို့ဒီ founder state လို့ခေါ်တဲ့နိုင်ငံကိုဘယ်လိုပုံစံမျိုးနဲ့တည်ဆောက်ထားသလဲဆိုတာအင်မတန်အရေးကြီးပါတယ်။ခုနကကျွန်တော်ပြောခဲ့သလိုပဲကျွန်တော်နိုင်ငံကအတိုင်းအတာလူမျိုးပေါင်းစုံနဲ့ကျွန်တော်ဖွဲ့စည်းတည်ဆောက်ထားတဲ့တည်ထောင်မဲ့နိုင်ငံဖြစ်တဲ့အတွက်ကြောင့်မို့လို့နော်ဒီရဲ့ရေကန်မြေကန်အရဆိုလို့ရှိရင်ကျွန်တော်တို့ဒီမြန်မာနိုင်ငံလို့ခေါ်တဲ့ပထဝီနေမြေပေါ်မှာနေထိုင်ကြတဲ့တိုင်းသားလူမျိုးတွေကမူလကလေးကရှိနေကြတဲ့တိုင်းသားလူမျိုးတွေဖြစ်တယ်။ဒါကကျွန်တော်တို့ဒါဒီမြန်မာနိုင်ငံရဲ့တမိုင်းနဲ့လူမျိုးရဲ့တမိုင်းရဲ့တစ်ခါတည်းလာပြီးတော့ကြတာပေါ့နော်။အဲ့တော့အဲ့လိုနေထိုင်တဲ့နေရာမှာခုနကျွန်တော်ပြောခဲ့သလိုပေါ့နော်ကျွန်တော်တို့ဒါတိုင်းလူမျိုးတစ်မျိုးတည်းကနေပြီးတော့နော်ဟိုပုံမှန်အခြေခံပြီးတော့ဒီနိုင်ငံကိုဖွဲ့စည်းထားတာမဟုတ်ဘူး။ကျွန်တော်မာတီအက်သနစ်နေရှင်ဖြစ်တဲ့အတွက်ကြောင့်မို့တိုင်းရင်းသားအားလုံးစုပေါင်းပြီးတော့ဖွဲ့စည်းထားတာဖြစ်တယ်။အဲ့တော့အဲ့လိုဖွဲ့စည်းထားတဲ့အတွက်ကြောင့်မို့လို့ပထမဆုံးအနေနဲ့ဒီတိုင်းရင်းသားအလုံးကြားထဲမှာကျွန်တော်တို့ဒါတန်းလူရည်လူရှိဖို့ဆိုတာအင်မတန်အရေးကြီးပါတယ်။ဘာလို့ဆိုတော့ဒီနိုင်ငံကိုပိုင်တာကလူမျိုးတစ်မျိုးတည်းကပိုင်တာမဟုတ်လူမျိုးအလုံးစုပေါင်းပြီးတော့ပိုင်တာဖြစ်တယ်။ဒါဖြစ်ရင်ဒီနိုင်ငံနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အခွင့်အရေးတွေဒီနိုင်ငံနဲ့ပတ်သက်ပြီးတော့တောင်းဝန်တွေဒီဟာတွေကိုကျွန်တော်တို့လုပ်ကြတဲ့နေရာမှာတတ်မှတ်တဲ့နေရာမှာအဓိကတော့ဖွဲ့စည်းပုံအခြေခံဥပဒေဟာအင်မတန်အရေးကြီးပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေထဲမှာဘယ်လိုပုံစံမျိုးနဲ့ကျွန်တော်တို့ဒီတိုင်းသားလူမျိုးတွေရဲ့ညီညွတ်ရေးကိုတည်ဆောက်ထားတယ်လေဒီလိုညီညွတ်နဲ့စုစည်းထားလဲဆိုတာကအင်မတန်အရေးကြီးတဲ့အမေကွန်ဖြစ်ပါတယ်ဒါကြောင့်မို့ဖွဲ့စည်းပုံအခြေခံဥပဒေတစ်ခုကိုရေးတော့မယ်ဆိုရင်ဒီ ethnic equality ဆိုတဲ့ကိစ္စကကျွန်တော်တို့နိုင်ငံအတွက်မြန်မာနိုင်ငံအတွက်လုံးဝကိုမစင်စားလို့မရတဲ့အရာဖြစ်ပါတယ်အဲ့ဒါကိုမစင်စားဘူးဆိုလို့ရှိရင်တော့တော့တိုင်းသားချင်းချင်းကြဲမှာမညီမျှမှုတွေဖြစ်ပြီးတော့အမြဲတမ်းပဲကျွန်တော်တို့ဒီပြည်တွင်းစစ်တွေဖြစ်နေအောင်မှာဖြစ်ပါတယ်။အဲ့တော့ဒီနေရာနေပြီးတော့ကျွန်တော်ပြန်ကြည့်တဲ့အခါမှာကျွန်တော်တို့ဒီဥပဒေပြူရေးပေါ့နော်ဆိုတဲ့ဟာကြီးကဝင်လာပြီ။ဥပဒေပြူတဲ့အခါမှာကျွန်တော်တို့လွှတ်တော်ကနေဥပဒေပြူရမှာဖြစ်တယ်။အဲ့တော့လွှတ်တော်ကိုကျွန်တော်ပြန်ကြည့်တဲ့အခါမှာဒီကျွန်တော်တို့အခုသွားမယ်ဖက်ဒရယ်ပေါ့နော်ဖက်ဒရယ်နိုင်ငံမှာဆိုလို့ရှိရင်လွှတ်တော်နှစ်ရရှိရလိမ့်မယ်။တစ်ရက်ကတော့လူဦးရေကိုကိုစားပြူတဲ့လွှတ်တော်ဒါပြည်သူလွှတ်တော်လို့လည်းခေါ်ပါတယ်။အောက်လွှတ်တော်လို့လည်းခေါ်ပါတယ်။နောက်တစ်ခုကတော့နေမြေကိုကိုစားပြူတဲ့လွှတ်တော်အဲ့ဒါကိုကျွန်တော်တို့အမျိုးသားလွှတ်တော်လို့လည်းခေါ်ပါတယ်ထက်လွှတ်တော်လို့လည်းခေါ်ပါတယ်အဲ့တော့ဘာကြောင့်မို့လို့အဲ့လိုလွှတ်တော်နေရလို့တလဲဆိုတဲ့အခါကျတော့မြန်မာနိုင်ငံမှာနေထိုင်တဲ့တိုင်းသားတွေရဲ့လူဦးရေကွာခြားမှုပေါ့နော်လူဦးရေပြန့်နှံ့နေထိုင်မှုကတနည်းတနည်းမတူဘူးလေမတူဘူးဒါကြောင့်မို့လို့ကျွန်တော်အောက်လွှတ်တော်လို့ခေါ်တဲ့ပြည်သူလွှတ်တော်ကတော့လူဦးရေပေါ်မှာအခြေခံပြီးတော့ကျွန်တော်တို့ရွေးချယ်တင်ပြရတာဖြစ်ပါတယ်ဒါကြောင့်မို့လို့အောက်လွှတ်တော်မှာဆိုရင်တော့ဒီမြန်မာနိုင်ငံမှာလူအများစုဖြစ်နေတဲ့ဗမာတွေပဲအောက်လွှတ်တော်မှာအများကြီးရမှာပေါ့။နော်ဒါတွေဟိုနော်ဒီလိုလူတွေကိုကျွန်တော်နေရာတွေရှောက်ပြောင်းလို့မရဘူး။တူညီအောင်ဆိုပြီးတော့ရှောက်ခွဲလို့မရဘူး။ဒါသူ့ရဲ့နော်မူရင်းဒေသတွေဖြစ်တယ်ဆိုတဲ့အတွက်ကြောင့်မို့လို့နော်ဒါကြောင့်မို့လို့ကျွန်တော်ဒီအရှိတရားတစ်ခုရှိတယ်။နော်ဒီရှိတရားရှိတဲ့အတွက်ကြောင့်မို့လို့အောက်လွှတ်တော်မှာဆိုလို့ရှိရင်တော့ဗမာတွေကအများစုဖြစ်နေပဲ။ကောင်းပြီဒါဖြစ်ရင်ကျွန်တော်ဒီethnic equality လို့ခေါ်တဲ့တိုင်းရင်းသားတွေရဲ့ဒဏ်ညူညီမျှမှုကိုထိန်းနိုင်တဲ့နေရာဘယ်နေရာလဲဆိုတဲ့အခါကျတော့အထက်လွှတ်တော်ဖြစ်တယ်။အောက်လွှတ်တော်ကဘယ်လောက်ပဲလူများနေအထက်လွှတ်တော်ကနေပြီးတော့ကျွန်တော်အများစုရဲ့သဘောတူညီချက်မရဘူးဆိုရင်ဥပဒေတစ်ခုကိုလုံးလို့မရဘူး။ဒါကအရေးကြီးတဲ့ချက်ဖြစ်တယ်။အဲ့တော့အရေးကြီးတဲ့ချက်ဖြစ်တဲ့အတွက်ကြောင့်မို့လို့အထက်လွှတ်တော်မှာအောက်လွှတ်တော်ကိုအောက်လွှတ်တော်ရဲ့အင်အားကို balance နော်ချိန်နိုင်တဲ့ညှိနိုင်တဲ့နေရာတစ်ခုဖြစ်တယ်။ဒါကြောင့်မို့လို့ဒီလိုညှိနိုင်တဲ့အနေအထားကိုကျွန်တော်တို့လွယ်မဲ့သိဖန်တီးရမှာဖြစ်တယ်။ဒီအခြေခံချက်ကိုကြည့်မယ်ဆိုလို့ရှိရင်ဗမာကလည်းပဲပြည်နယ်တစ်ခုအနေနဲ့အခြားတိုင်းရင်းသားတွေနဲ့ဒန်းတူညီတူအခွင့်အရေးကိုကျွန်တော်တို့ရရှိတဲ့နဲ့အဲလိုမဟုတ်ဖဲနဲ့ကျွန်တော်တို့ဒီဗမာကကျွန်တော်တို့နော်ကျွန်တော်တို့ပြောနေကြစကားရှိပါတယ်ဗမာတစ်ချက်ကရင်တစ်ချက်ဗမာတစ်ချက်ရှမ်းတစ်ချက်ဗမာတစ်ချက်ကရင်တစ်ချက်ဗမာတစ်ချက်ကရှင်တစ်ချက်ဆိုရင်ပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဘာသွားတူတယ်ဆိုလို့ရှိရင်ဗမာ9ချက်ဖြစ်နေပြီးတော့ကျွန်တော်တိုင်းသားတွေကတော့တစ်ချက်စီပဲဖြစ်နေတာဖြစ်တယ်ဒါကအတိအချက်ကတော့ဗမာတစ်ချက်ကရင်တစ်ချက်ဆိုတာတကယ်ပဲကျွန်တော်တို့ရှိတဲ့တိုင်းသားတွေအလုံးနဲ့မှာလူမျိုးအရာကျွန်တော်တို့ရှိတဲ့ဟာပုံမှာအခြေခံပြီးတော့ဒီတန်းတို့ညီမြတန်းတို့ညီမြမှုဖြစ်ရေးကိုကျွန်တော်တွားမှာဖြစ်တယ်အဲ့လိုသွားမှဖြစ်တဲ့အတွက်ကြောင့်မို့လို့ဗမာပြည်နယ်ဟာ
ျွန်တော်မလွမ်းမသွေကျွန်တော်အခြားတိုင်းရင်းသားတွေနဲ့တန်းတူပဲအဲ့ဒီဟာမျိုးကိုရတဲ့ပမာကအများကြီးပို့ရမယ်အထက်စီးပို့ရမယ်ထက်စီးပို့ရနေတယ်ဆိုလို့ရှိရင်အောက်လွတ်တော်မှာလည်းပဲပမာအများစုပဲအဲ့ဒါကိုတော့ကျွန်တော်တို့ကလူတွေကိုဟိုချိုးရွှေ့ဒီရွှေ့ဆိုလုံးလို့မရအောင်ဒါဖြစ်ရင်ဘယ်မှာသွားပြီးတော့ညှိလို့ရလဲဆိုအထက်လွတ်တော်နေသွားပြီးတော့ညှိရအဲ့တော့ထက်လွတ်တော်မှာပမာပြည်နယ်ရှိရမယ်အခြားကျွန်တော်ဒီတိုင်းသားလူမျိုးတွေလည်းပဲပြည်နယ်ရှိရမယ်ဆိုတဲ့ခါကျတော့အထက်လွတ်တော်ရဲ့အများစုကနေပြီးသဘောမတူဘူးဆိုရင်ဥပဒေကိုလုံးလို့မရတော့ဥပဒေဆိုတာအလုံးလိုက်တာပေါ့ပဲဥပဒေမှာပါတယ်ပါမလဲဆိုလို့ရှိရင်အခွင့်အရေးတွေပါမယ်တာဝန်တွေပါမယ်နော်ကျွန်တော်အစိုးရဖွဲ့တွေကန့်သက်ချက်တွေပါမယ်အဲ့တော့ဒီအခြေခံအချက်ကမဟာပြည်နယ်ပေါ်ပေါက်ရေးရဲ့အဓိကကြတဲ့စဉ်းစားချက်ဖြစ်တယ်ဘာကြောင့်လို့မဟာပြည်နယ်ပေါ်ပေါက်ဖို့လိုအပ်တာလဲဒီဟာကိုကျွန်တော်သွားမှာဖြစ်တယ်ဒီလို balance မလုံးနိုင်ဘူးဆိုရင်ညီမျှမှုကိုမထိန်းနိုင်ဘူးဆိုရင်မြန်မာနိုင်ငံဟာအခုလိုပဲပြည်တွင်းစစ်တွေဖြစ်နေအောင်မှာပဲဖြစ်တယ်ဒါကြောင့်မို့လို့ပထမဆုံးအချက်ကတော့ဗမာပြည်နယ်ပေါ်ပေါက်ရေးဟာအင်မတန်မှအရေးကြီးတယ်ဒါကကျွန်တော်တို့ဒီနိုင်ငံရေးအရာကျွန်တော်တို့တွေ့ရတဲ့အချက်ဖြစ်တာပေါ့နော်နောက်တစ်ခုကတော့ဒီ technically အဲ့ဒါဖြစ်ရင်ဘယ်လိုပုံစံလုပ်မလဲဆိုတာဒုတိယပိုင်းဘယ်လိုပုံစံမျိုးနဲ့ကျွန်တော်တို့ဒါဗမာပြည်နယ်ကိုဒါဖွဲ့စည်းထားမလဲဒီဟာတွေပေါ့ဒုတိယပိုင်းကတော့တကယ် technical ပိုင်းဖြစ်ပြီးတဲ့ခါကျတော့ပထမရည်မှန်းချက်ဖြစ်တဲ့နိုင်ငံရေးရည်မှန်းချက်ကိုရောက်တဲ့ကျွန်တော်တို့ဒီအချိုးကိုဒီချက်ချက်စဉ်းစားမှာဖြစ်ပါတယ်ဘယ်လိုပုံစံမျိုးနဲ့ဖွဲ့ရမလဲဆိုတာကအင်မတန်မှအရေးကြီးတဲ့ကိစ္စဖြစ်ပါတယ်လက်လွတ်စပဲပြောလို့မရအောင်เนาะဒါပေမဲ့တေချာတာကတော့เนาะဗမာ9ချက်ကျွန်တော်တို့ဂျန်နေတိုင်းသားတွေကတစ်ချက်စီဆိုတဲ့ပုံစံမျိုးကလုံးဝလုပ်လို့မရတော့ဒါခေတ်ဆက်ဆက်မှာအဲ့လိုဖြစ်ခဲ့တဲ့အတွက်ကြောင့်မို့လို့ဒီနေ့အထိကျွန်တော်တို့ဒါပြည်တွင်းစစ်ဖြစ်နေတာဖြစ်ပါတယ်ဒါကြောင့်မို့လို့ကျွန်တော်အနေနဲ့ပြောမယ်ဆိုရင်ဗမာပြည်နယ်ပေါ်ပေါက်ရေးကဘာကြောင့်မို့လို့လိုအပ်တာလဲဘာကြောင့်မို့လို့အရေးကြီးလိုအပ်နေတာလဲအတိကအဖြေကိုပြောမယ်ဆိုရင်တိုင်းရင်းသားအချင်းချင်းကြားထဲမှာဒန်းတို့ရည်တို့ခွင့်ရရှိရမယ်ဆိုတဲ့အခြေခံအချက်ပေါ်မှာအလုံးဟာနော်ပမာတစ်ချက်ကျွန်တော်ကရင်တစ်ချက်လို့ပြောခဲ့တာဒီဟာကိုပြောတာဖြစ်တယ်ဆိုတော့ဒီအနေထားနဲ့ကျွန်တော်တို့လုံးဝဖြစ်တဲ့အတွက်ကြောင့်လို့ဘဝပြည်နဲ့ပေါ်ပေါက်ရေးဟာအင်မတန်မှအရေးကြီးတဲ့ကိစ္စဖြစ်တယ်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်တော့ဒီ technical ဘက်ကပြောမယ်ဆိုလို့ရှိရင်တော့အောက်လွတ်တော်မှာရှိနေတဲ့အများစုလူမျိုးတစ်မျိုးကိုကျွန်တော်ကြားနေတိုင်းရင်းသားတွေကနေပြီးတော့တိုင်းရင်းသားလူမျိုးတွေနဲ့နေမျိုးကိုအခြေခံတဲ့အထက်လွတ်တော်မြူသားလွတ်တော်ကနေပြီးတော့ဘလို့ထိန်းညှိထားမလဲဓာတ်နုရည်လူခွင့်ရရဖို့အတွက်အဲ့ဒါကအရေးကြီးတယ်ဒါကြောင့်မို့ဗမာပြည်နယ်ကိုအခြေခံပြီးတော့သွားမယ်ဆိုလို့ရှိရင်ပြည်နယ်ကိုအခြေခံတဲ့လွတ်တော်ဒီအထက်လွတ်တော်ဖြစ်တယ်မြူသားလွတ်တော်ဖြစ်တယ်ဒါကြောင့်မို့ဗမာပြည်နယ်ပေါ်ပေါက်ရေးဆိုတာကမြူသားလွတ်တော်မှာဘလို့ပုံစံမျိုးနဲ့ဓာတ်နုရည်လူအခွင့်အရေးတိုင်းရင်းသားဓာတ်နုညီမျှမှုအခွင့်အရေးကိုပေါ်ဆောင်မလဲဆိုတာကိုအဓိကစဉ်းစားရမယ်နေရာဖြစ်တယ်အဲ့ဒါကြောင့်မို့လို့မမပြည်နယ်ပေါ်ပေါက်ကြီးကအဓိကလိုအပ်ချက်ဖြစ်တယ်။အောက်ကပြည်သူလွတ်တော်ကတော့လူဦးရေပေါ်မှာခြေခံပြီးတော့လှုပ်တာဖြစ်တဲ့အတွက်ကြောင့်မို့လို့အဲ့ဒါတွေလူတွေအများကြီးကိုရွှေ့လို့လည်းမရအောင်။တပ်ပြလို့လည်းမရအောင်။ဒါကရှိနေတာအရှိတရား။ဒါကြောင့်မို့ဒီအရှိတရားပေါ်မှာခြေခံပြီးတော့ကျွန်တော်မြန်မာနိုင်ငံရဲ့တမိုင်းကြောင်းအရာရှိနေတဲ့တိုင်းရင်းသားတွေရဲ့ဓာတ်နုညီများမှုအခွင့်အရေးကိုပေါ်ဆောင်ဖို့အတွက်ဆိုလို့ရှိရင်လူမျိုးတစ်မျိုးဖြစ်တဲ့ဗမာကလည်းပြည်နယ်တစ်ခုအနေနဲ့ဗမာတစ်ချက်ရောကရင်တစ်ချက်ဆိုတဲ့တော့ကျွန်တော်အားလုံးနားလည်ထားတဲ့ဟာတိုင်းပဲဖြစ်ဖို့လိုလိမ့်မယ်အပေါ်စီးရနေပြီးတော့ကျွန်တော်ဗမာ9ချက်ယူပြီးတော့တိုင်းရင်းသားလူမျိုးတွေကတစ်ချက်စီဆိုရဟာကတော့ဘလို့မှလုံးမဖြစ်ဘူးเนาะဒါတွေကလည်းပဲတမိုင်းကကျွန်တော်တို့တက်တည်ပြခဲ့ပြီးပြည်တွင်းစစ်ကဒီပေါ်မှာခြေခံပြီးတော့ခုနှစ်ထိပြည်တွင်းစစ်ဖြစ်နေတာပေါ့ဒါကြောင့်မို့လို့ဗမာပြည်နယ်ပေါ်ပေါက်ရေးဆိုတာကကျွန်တော်တို့တကယ်ဖက်ဒရယ်ပြည်ထောင်စုကိုတွားတော့မယ်ဆိုလို့ရှိရင်မရှိမဖြစ်ကျွန်တော်စဉ်းစားရမယ့်ကိစ္စဖြစ်တယ်ဆိုတာကနိုင်ငံရေးအရာကျွန်တော်တို့ဒါတကယ်ကိုကျွန်တော်တို့မလွဲမသွေလောရမယ့်ကိစ္စဖြစ်တယ်လို့ပြောချင်ပါတယ်